အိုဗေးရှင်းမြူစစ်ဘက်မှာမိတ်ဆက်ပေးဖို့ကြံနေတဲ့တယောက်ရှိပါသေးတယ်ဥပဒေလိုခေါ်ပါလေလက်ကောင်နေနဲ့ကြုံဆုံးပေးပါအောင CDEFGHIJK